အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာသင်တန်းကျောင်းအမည်ကျေးဇူးပါတယ်ကျွန်တော်ဒီနေ့ဒီသင်ကြားပေးသွားမယ့်သင်ခန်းစာကြတော့ကျွန်တော်တို့ဒီရေးထားပြီးသားနာမည်တွေရပြီးတော့မကြိုက်နေတဲ့စကားလုံးတွေကိုကျွန်တော်တို့ပယ်ဖျောက်ပြလို့ရတဲ့နည်းကိုပြပြပေးသွားမှာဖြစ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ကျင်နေဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်။ Okay ရဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်ရအောင်ပါ။အဲ့တော့ကျွန်တော်ကဒီနေရာမှာဆိုရင်ရေးထားတာကြတော့ဒီနေ1နေ2ပေါ့နော်။လောလောဆယ်မှာဒီလက်ရှိနေ1မှာဆိုလို့ရှိရင်ကျွန်တော်ကရေးထားတာမောင်းနေမတွေရေးထားတယ်ပေါ့နော်။အဲ့ဒီထဲမှာကျွန်တော်တို့ကဒီမောင်းနေမတွေကိုဖျောက်ပလိုက်ချင်တာပါ။အဲ့လိုဖျောက်ပြီးတော့ကျွန်တော်တို့ဒီနောက်ကနာမည်တွေပဲနာမည်အရင်ပါနော်။ဒီမှာဆိုမြင်းစောတီတာလာဝင်စသဖြင့်အဲ့လိုမျိုးကျွန်တော်တို့နာမည်ကြီးပဲတည်တံ့ပေါ်သေးခြင်းနဲ့ဆိုလို့ရှိရင်ရှေ့ကကျွန်တော်တို့ရေးထားတဲ့မောင်နေမတွေကိုခွဲထုတ်တာမျိုးအစားထိုးတာမျိုးမဟုတ်ဘဲနဲ့လုံးဝဖျောက်ပလိုက်တာမျိုးဖယ်ထုတ်ပလိုက်တာမျိုးပေါ့နော်အများကြီးဆိုရင်အဲ့ဒီလိုမျိုးနည်းနဲ့ကျွန်တော်တို့လွယ်တကူနဲ့ဖယ်ထုတ်လို့ရမယ့်နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့သူ့ကိုရေးရမယ့် formula ကိုကြည့်ရအောင်ပါ။ formula ကကြတော့ကျွန်တော်နည်းနည်းလေးတော့ရှင်းမယ်ပေါ့နော်သူ့ကိုကြတော့ကျွန်တော်တို့က formula 3ခုလောက်ထိထည့်သွင်းပြီးသုံးပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ formula ရေးမယ်ဆိုရင်ညီမချင်းထည့်ပါညီမချင်းထည့်ပြီးတဲ့အခါကျတော့ပထမဆုံးရေးမယ့် formula ကျတော့ကျွန်တော်တို့ is ဆိုတဲ့ formula ကိုစပြီးသုံးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီမှာ if function ကိုထည့်လိုက်မယ်ပေါ့နော် if function ထည့်တဲ့အခါမှာ is ဆိုတဲ့အဓိပ္ပာယ်ကကျတော့သူကဒါဖြစ်လျင်ပေါ့နော်ဒီအားဆိုလို့ရှိရင်သူ့ရဲ့သဘောက logical that value ရဲ့ true value ရဲ့ false ဒီကိစ္စထဲမှာဒီအကြောင်းအရာကိုရေးလို့ရှိရင်အဲ့ဒီဟာကကျွန်တော်တို့ကဟုတ်သလားမဟုတ်ဘူးလားအဲ့လိုမျိုးနေရာမှာသုံးရင်တော့ဒါ if function ကိုအသုံးပြုတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာ if function ရေးမယ် if function ရေးပြီးတဲ့အခါကျရင်ကျွန်တော်ကလက်ရှိဒီရှေ့မှာရှိတဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် B2 set quad မှာရှိနေတာကျွန်တော်တို့ကရေးထားတဲ့နာမည်ရပါတော့အဲ့ဒီ B2 ရှိတဲ့ B2 set quad ထဲမှာကျွန်တော်တို့ကဒီဘယ်ဘက်ဆုံးမှာရှိတဲ့မောင်ဆိုတဲ့စကားလုံးပေါ့နော်စာဆိုလို့ရှိရင်ကျွန်တော်တို့ကညာဘက်ဆုံးဆိုစော်ဖြစ်မယ်ဘယ်ဘက်ဆုံးဆိုမောင်ဖြစ်မှာပါအဲ့ဒီနေရာမှာဒီမောင်ဆိုတဲ့စကားလုံးကိုကျွန်တော်တို့ကဖယ်ထုတ်ချင်တာဘယ်ဘက်ဆုံးမှာရှိတဲ့ဟာကိုဖယ်ထုတ်ချင်တာမလို့ကျွန်တော်ဒီနေရာမှာနောက်ထပ် formula တစ်ခုကိုထပ်ထည့်ပေးရမှာပါအဲ့ဒါကြတော့ကျွန်တော်တို့ LESD less ဆိုတဲ့ formula ကိုထပ်သုံးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က formula နှစ်ခုတည်ဖြစ်သွားပြီဖြစ်ပါတယ်အဲ့ဒီခါကျတော့မှကျွန်တော်တို့ဒီနေရာမှာ test ဆိုတဲ့နေရာမှာကျတော့ကျွန်တော်တို့ဒီပြောင်းကျင်တဲ့ set quad လိပ်စာကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က video set quad လိပ်စာမှာရေးထားတဲ့ဒီမောင်မြင့်စော်ဆိုတဲ့အထက်မှာမောင်ကိုဖျောက်ပြချင်တာဖြစ်တဲ့အတွက်အဲ့ကျွန်တော် video set quad ကိုနှိပ်လိုက်ပါမယ်video set quad ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်နောက်မှာ automatic ဒီ comma ကုတ်ထားပြီးသားဖြစ်နေတာကိုတွေ့ရမှာပါအဲ့တော့ကျွန်တော်ဒီနေရာမှာ number captcha ပေါ့နော်အဲ့ number character ကိုကျွန်တော်တို့ကဘာလုံးမလဲလို့ဆိုတော့ဒီနေရာမှာကျတော့ကျွန်တော်တို့နောက်ကဒီနေရာကိုသွားလိုက်မယ်နော် comma ကိုပြီးတဲ့ခါကျ number chart ဆိုတဲ့နေရာကိုသွားမယ် number chart ဆိုတဲ့နေရာမှာကျတော့ကျွန်တော်တို့ number 2လို့ရိုက်ပေးလိုက်ပါ2လို့ရိုက်ပြီးတော့နောက်မှာခွင့်ပေးပြီးသားဖြစ်နေပါလိမ့်မယ်ခွင့်ပေးပြီးတဲ့အခါကျရင်သူ့ရဲ့နောက်မှာကျတော့ကျွန်တော်တို့ကcomma မကုတ်ဘူးနော် comma ကုတ်လို့မရဘူး comma မကုတ်ဘဲနဲ့ကျွန်တော်တို့ဘာလို့မလဲဆိုတော့ညီမချင်း equal to ရေးပါequal to ရေးပြီးသွားပြီဆိုရင်ကျွန်တော်ဒီနေရာမှာ double condition ကိုဖွင့်ပေးရမှာဖြစ်ပါတယ်double condition ဖွင့်ပြီးတော့ကျွန်တော်တို့ကဖြုတ်ပြချင်တဲ့စကားလုံးကိုဒီနေရာမှာရေးမှာပေါ့နော်မကြိုက်တဲ့စကားလုံးကဘာလဲလို့ဆိုတော့ကျွန်တော်ကမောင်ဆိုတဲ့စကားလုံးကိုမကြိုက်ဘူးဖြစ်ပါတယ်မောင်ဆိုတာကိုဖယ်ပြချင်တယ်ဆိုရင်အဲ့ဒီနေရာမှာမောင်လို့ရေးမယ်ပြီးရင်ကျွန်တော် double condition ကိုပြန်ပေးလိုက်ပါ double condition ပေးပြီးသွားရင်နောက်မှာတော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူနောက်မှာဒီ comma ကုတ်ထားပြီးသားကိုတွေ့ရမှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်တို့ဒီနေရာမှာ value is for ကိုသွားလိုက်မယ်ဒါကြတော့ကျွန်တော်တို့ဒီဖုန်းထဲမှာမလို့ပေါ့နော်ဒီမှာကျတော့ကျွန်တော်တို့ if function နဲ့ less နဲ့ကရောနေပြီးတော့ဒီမှာကျတော့ဒီ value for တို့ဘာလို့ကျတော့ if function ကပါလာတဲ့ဇာတ်လုံးတွေဖြစ်ပါတယ်။ formula နှစ်ခုရောနေလို့ပေါ့နော်။အဓိကတော့ကျွန်တော်တို့ဒီအောက်ကလိုက်ပြီးတော့ကျွန်တော်နှိပ်နေတဲ့ဆိုတာတဲ့ပေါ်မှာရေးနေတဲ့ formula ကိုဒါလင်းအမှန်ကိုဒါလိုက်ပြီးကြည့်ပေးပါ။အဲ့တော့ကျွန်တော်ကဒီ value for ဆိုတဲ့နေရာမှာလက်ရှိနေရာမှာကျတော့ဘာထည့်မလဲဆိုတော့ကျွန်တော် formula နောက်တစ်ခုကိုထည့်ပါမယ်။အဲ့ဒါကျတော့ကျွန်တော်တို့ဒီမှာ sub substitute ဆိုတဲ့ formula ကိုကျွန်တော်တို့အစားထိုးမှာဖြစ်ပါတယ်။ substitute ဆိုတာကြတော့ကျွန်တော်တို့ဒီမကြိုက်တဲ့စကားလုံးတွေကိုကျွန်တော်တို့အစားထိုးတဲ့နည်းပဲဖြစ်ပါတယ်အဲ့ဒါကြတော့ရှေ့ပိုင်းဗီဒီယိုတစ်ခုမှာရှေ့ရနော်ဒီဗီဒီယိုရဲ့ရှေ့ရဗီဒီယိုမှာကျွန်တော်အဲ့ဒီ substitute နဲ့ပတ်သက်ပြီးတော့အသေးစိတ်ကျွန်တော်ရှင်းပြထားတာရှိပါတယ်တကယ်လို့နားမလည်ဘူးဆိုရင်အဲ့ဒီမှာသွားပြီးသေးသေးချာချာကြည့်ပါဒီ formula တစ်ခုတည်းရဲ့အသုံးပြုဖို့ကျွန်တော်အသေးစိတ်ရှင်းပြထားတာရှိပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာ test ဆိုပြီးထပ်ပေါ်လာပါလိမ့်မယ်အဲ့ဒီနေရာမှာလည်းကျွန်တော်တို့ကလက်ရှိဒီပြောင်းကျင်တဲ့ set quad လိပ်စာကိုထည့်ပေးလိုက်ပါဒါကြတော့ကျွန်တော်တို့ video set quad ကိုပြောင်းမယ်ပေါ့နော်video set quad ကိုပြောင်းမယ်ဆိုရင်သူ့ရဲ့နောက်မှာ comma ရှိတယ် comma ရှိပြီးတဲ့ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ order ဆိုတဲ့နေရာကိုသွားပါအဲ့ဒါကြတော့ substitute formula ရဲ့ဒါသဘောတရားတွေပဲဖြစ်ပါတယ်အဲ့တော့ order ဆိုတဲ့နေရာမှာဗာထည့်မလဲလို့ဆိုရင်ကျွန်တော်တို့ပြောင်းကျင်တဲ့စကားလုံးကိုဒီနေရာမှာထည့်ပေးရမှာပါ
အဲ့တော့ double quotation ဖွင့်မယ် double quotation ဖွင့်ပြီးသွားရင်သူ့ကိုလည်းကျွန်တော်တို့ကမောင်းလို့ရေးပေးလိုက်ပါဒီစကားလုံးကိုပြောင်းမယ်ပေါ့နော်အဲ့လိုရေးပြီးသွားရင်သူ့နောက်မှာ comma တစ်ချက်ရှိလိုက်မယ် comma ကိုပြီးသွားရင်ကျွန်တော်တို့ new တက်ဒါကြတော့ကျွန်တော်တို့အစားထိုးမဲ့ဒီစကားလုံးပေါ့နော်ဒီထဲမှာကျွန်တော်တို့မောင်းကိုအခြားကျွန်တော်တို့ကိုတို့ခုလိုစသဖြင့်ကိုပြောင်းကျင်တဲ့စကားလုံးအဲ့ဒီနေရာမှာ double quotation ဖွင့်ပြီးရေးထည့်ပေးလို့ရပါတယ်ဒါပေမဲ့ကျွန်တော်ကဒီနေရာမှာလုံးဝဖြုတ်ပြလိုက်မှဖြစ်ပြီးတော့ဒီအစားထိုးထည့်မှာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော် double quotation ကိုအပိတ်ဖွင့်ကိုနှစ်ချက်ဆက်တိုက်ရေးလိုက်ပါမယ်ရပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာခွင့်ပိတ်ပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ကရှေ့ပိုင်းမှာမောင်းဆိုတာနဲ့ပတ်သက်ပြီးတော့ဒီပြီးပြီပေါ့နော်တကယ်လို့မောင်းတော့ကြတော့ပြီးသွားပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအောက်မှာအမျိုးသမီးနာမည်တွေရေးထားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီနာမည်တွေထဲမှာကျွန်တော်တို့ကမဆိုတာတွေကိုဖြုတ်ပြခြင်းတည်တာဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ် formula တွေတကြိမ်ထပ်ပြီးတော့ကျွန်တော်တို့ပြန်ရေးပေးဖို့လိုပါတယ်အဲ့ဒါကျွန်တော်တို့ဒီနေရာမှာပြန်ပြီးတော့is ဆိုတဲ့ formula ကိုကျွန်တော်တို့ပြန်ဆက်သွားမှာဖြစ်ပါတယ်အဲ့ဒါကျွန်တော် is ဆိုပြီးတော့နောက်တစ်ကြိမ်ထပ်ပြီးတော့ formula ပြန်ရေးလိုက်မယ်အဲ့လိုရေးပြီးသွားရင်လည်းဒီမှာလည်းကျွန်တော်တို့ကအထူးတလဲမလို့ရှေ့ပိုင်းမှာရေးသွားသလိုပဲကျွန်တော်တို့ပြန်ရေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ logical test ဆိုတဲ့နေရာမှာ lest less ဆိုတဲ့ formula ကိုထပ်သုံးမယ်ပြီးတော့ကျွန်တော်တို့ test ဆိုတဲ့နေရာမှာကျတော့လက်ရှိဒီ B2 ဆက်ကွက်လိပ်စာကိုပဲပြန်ထည့်ပေးလိုက်ပါ B2 ဆက်ကွက်လိပ်စာကိုထည့်ပြီးနောက်မှာ comma ကုတ်ထားတဲ့အတွက် number 6ဆိုတဲ့နေရာမှာကျွန်တော်တို့ number 2လို့ပြန်ရိုက်မယ် number 2လို့ရိုက်ပြီးသွားပြီဆိုရင်ကျွန်တော်နောက်မှာကျတော့ comma မကုတ်တော့ဘူးသူ့ကိုကျွန်တော်တို့ equation ပြန်ထည့်မယ် equation ထည့်ပြီးတဲ့အခါကျကျွန်တော်တို့ပြောင်းနေတဲ့စကားလုံးဒီတစ်ခါကျတော့ကျွန်တော် double quotation ဖွင့်ပြီးတော့အဲ့ဒီမှာကျတော့ကျွန်တော်တို့ကဒီမှာမလို့ရေးလိုက်မှာဖြစ်ပါတယ် MA မလို့ရေးပြီးရင်ကျွန်တော် double quotation ကိုပြန်ပိတ်လိုက်ပါမယ် double quotation ပေးပြီးသူ့ရဲ့နောက်မှာကျတော့ကျွန်တော်တို့မှာ comma ကုတ်ထားပြီးသားပေါ့နော် comma ကုတ်ပြီးသားဆိုတော့ကျွန်တော် value true ကိုသွားမယ် value true မှာကျတော့ကျွန်တော်တို့ဗာထည့်ပေးဖို့လိုလဲဆိုတော့ကျွန်တော်ဒီ substitute ဆိုတဲ့ formula ကိုထပ်သုံးမှာဖြစ်ပါတယ် sub substitute ဆိုတာကိုထပ်နှိပ်လိုက်မယ် substitute နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ရှေ့ပိုင်းမှာလိုပဲဒီနေရာမှာ B2 ဆက်ကွက်လိပ်စာကိုထည့်ပေးပါ B2 ဆက်ကွက်လိပ်စာကိုထည့်ပြီးသွားရင် comma တစ်ချက်ကိုမှ comma ကိုပြီးရဲ့နောက်မှာ o test တဲ့နေရာမှာကျွန်တော် double quotation ဖွင့်မယ်ဆိုရင်တော့ double quotation ဖွင့်မယ်ဒီတက်ကကျတော့ကျွန်တော်အဲ့ဒီနေရာမှာရေးရမယ့်စာကြတော့ MA မကိုပဲပြန်ရေးပါမလို့ရေးပြီး double quotation ပေးပါ double quotation ပေးပြီးနောက်မှာ comma ကိုပြီးဖြစ်တဲ့အတွက် new test ဆိုတဲ့နေရာကိုသွားလိုက်ပါအဲ့ဒီနေရာမှာလည်းကျွန်တော် double နာမှာကျတော့ကျွန်တော်တို့က double quotation ကိုအပိတ်ဖွင့်နှစ်ချက်ဖွင့်လိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကခွင့်ပြန်ပိတ်ပေးလိုက်ပါခွင့်ပြန်ပိတ်ပြီးသွားရင်ကျွန်တော်တို့ဒီမှာ instant number ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါဒီနေရာမှာကျတော့ကျွန်တော်တို့ video set ကွက်ကိုနောက်တစ်ချိန်ထပ်ပေးလိုက်ပါထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ခွင့်ကိုနှစ်ချက်ဆင့်ပြီးပိတ်ပေးလိုက်ရမှာဖြစ်ပါတယ်ပုံနေတဲ့ဟာတွေကြတော့ကျွန်တော်တို့အားလုံးကိုဖျက်ပေးလိုက်ပါဖျက်ပြီးသွားပြီဆိုရင် enter ခောက်ပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမောင်မြင့်စော်ဆိုတဲ့နေရာမှာမြင့်စော်ဆိုပြီးကြံနေဖြစ်ပြီးတော့เนาะရှေ့ကကျွန်တော်တို့ဒီမောင်ဆိုတာပျောက်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်โอเคအဲ့ဒါဆိုကျွန်တော်ဒီအောက်ကို formula ကို copy ဆွဲလိုက်လို့ရပါပြီဒီဘာမှသူ့ကိုလိုက်ပြီးပြုပြင်ပေးဖို့မလိုတော့ဘူးပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့မတ်တီတာဖြစ်ပြီးတော့ဒီမှာဆိုရင်လှဝင်းဆိုလို့ရှိရင်ဘောင်လှဝင်းဖြစ်နေပြောင်းလဲသွားတာတွေကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဒီမှာမြန်မာလိုပဲဖြစ်စေအင်္ဂလိပ်လိုပဲဖြစ်စေကိုကြိုက်နေတဲ့တာကိုပြောင်းလို့ရတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ဒီမှာနံပါတ်နှလုံးသုံးလုံးတွေဖြစ်နေတယ်ဆိုလို့ရှိရင်လည်းနှစ်ခုသုံးခုဖြောက်ခြင်းတယ်ဆိုလည်းဖြောက်လို့ရတဲ့ဒီစနစ်တွေရှိပါသေးတယ်အဲ့ကြတော့ကျွန်တော်ဒီကွန်ပျူတာသင်တန်းမှာဆိုရင်တော့ကျွန်တော်တို့ဒီမြန်မာလိုရောအင်္ဂလိပ်လိုရောနှစ်ခုလုံးကိုကျွန်တော်အသေးချာနှုတ်သိသင်ပေးထားတာတွေရှိပါတယ်ဒီမှာတော့ကျွန်တော်တို့မောင်းနဲ့မနဲ့ပေါ့နော်ကဲလို့နားမလဲတာရှိတယ်ဆိုရင်လည်းအောက်က comment ပေါက်ကပြီးတော့မေးမြန်းနိုင်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဗောလေโอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ basic computer training မှာသင်တန်းများတက်ရောက်လိုပါကသင်တန်းဆောင်စားရန်အတွက်ဖုန်းနံပါတ်39ကို8802121ခွန်တင်ကိုဖုန်းဆက်ရတော့၎င်းဗာမှု Viber မိတော့ပဲဖြစ်ဖြစ်ကျွန်တော်တို့ဆက်သွယ်ဆောင်စားနိုင်ပါတယ်ပြီးတော့ကျွန်တော်တို့ဒီ Facebook page ရဲ့ Messenger မိတော့တဲ့ဆင်လဲဆက်သွယ်ဆောင်စားနိုင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပြေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye